အားလုံးမင်္ဂလာပါနေပြီးတော့ညပါဒီ user review tech channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်ဖုန်းဟိုတနေ့ကမိတ်ဆက်သွားတဲ့ global launch ထုတ်သွားတဲ့ဖုန်းလုံးပြန်ပြီးတော့ recap video တွေပြန်လုပ်ပေးမှာပေါ့နော်ဆိုတော့အဓိကကတော့ဒါ Samsung ကသူတို့ရဲ့ flagship series တွေဖြစ်တဲ့ဒါ Samsung Galaxy S23 series ကိုတော့အခုချိန်မှာဆိုရင်တော့ official announce လုပ်သွားခဲ့ပြီပေါ့နော်ဆိုတော့သူတို့လုပ်ထားတဲ့နာမည်ကတော့ Mike တယ်ဗျာ2023ခုနှစ်အတွက်ဒါ S23 series ပေါ့နော်ဒါ2022ခုနှစ်အတွင်းအဆိုရင်တော့S22 series ဆိုပြီးတော့သူကမိတ်ဆက်ခဲ့တာဆိုတော့အခုချိန်မှာဆိုလို့ရှိရင်တော့ S23 series ကိုမိတ်ဆက်သွားရပါတော့။အဲဆိုတော့ဒါသူတို့ထွက်နေကြ line နဲ့ပုံစံအတိုင်းပဲဒါ၃မျိုးထွက်တယ်ပေါ့နော်။ S23 ရယ် S23 Plus ရယ် S23 Ultra ရယ်ပေါ့နော်။အဲဆိုတော့ကျွန်တော်ဗီဒီယိုကဘာလို့အခုမှတင်လဲဆိုလို့ရှိရင်တော့ထွက်ချင်းနေ့တုန်းကကျွန်တော်အကုန်လုံးပြုံပြီးတော့ဟိုလူကတင်လိုက်ဒီလူကတင်လိုက်ဆိုတော့အကုန်လုံးကြည့်တဲ့သူတွေရှုပ်နေမှာဆိုတော့ဒီနေ့မှကျွန်တော်ပြန်ပြီးတော့တည်တဲ့သဘောမျိုးတွေနဲ့ပြန်ပြီးတော့တင်ပေးတာပါเนาะဆိုတော့စပြီးပြောရမယ်ဆိုရင်တော့ S23 series နဲ့ပဲကျွန်တော်စပြီးပြောလိုက်အောင်ဆိုတော့ S23 series ကဒါ S23 နဲ့ S23 Plus နဲ့အကုန်လုံးဒီပါချွတ်ချွတ်အတူတူပဲပေါ့เนาะအဓိကကတော့ battery နည်းလေးကွာတယ်ပြီးတော့ charging speed နည်းလေးကွာတယ်ဒီလောက်ပဲကျန်တာအကုန်လုံးမှာက authentically အကုန်လုံးတူတူပဲဒီလိုမျိုးပြောရင်ပို့ပြီးတော့မှန်လိမ့်မှာပေါ့เนาะဆိုတော့ဘေးပေါအနေထားတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်းဒါဖုန်းကတော်တော်လေးကိုပေါက်စီဆန်သွားတယ်။ပေါက်စီဆန်သွားတော့ဘာဖြစ်လဲဆိုတော့ iPhone နဲ့သွားပြီးတော့တူတာပေါ့နော်။ဆိုတော့ iPhone ရဲ့ပုံစံအတိုင်းဘေးပေါင်4000ပုံစံမျိုးလေးဖြစ်သွားမယ်။ဒါပေမဲ့သူတို့ရဲ့ဘေးပေါင်နေရာတော့ iPhone လိုမျိုး shutter feeling မရဘဲနဲ့ကင်လို့တော်တော်လေးကိုလက်ထဲမှာ hand feeling ကောင်းတယ်လို့သတ်မှတ်လို့ရတာပေါ့နော်။ဆိုတော့ display ကိုကြည့်မယ်ဆိုလို့ရှိရင်တော့ဒီကောင်က 6.1 inches အကျယ်ရှိတယ်။ Super AMOLED ကိုသုံးပေးထားတယ် HDR10 Plus Dolby Vision ပြီးတော့အကုန်လုံးပေါ့နော် support ပေးတယ်ပြီးတဲ့အချိန်မှာဆို 1 billion colors တဲ့ support ပေးတယ်ဆိုတော့အနောက်ဘက်ကိုလည်း glass နဲ့ပဲလုပ်ပေးထားတယ်ဘေးပေါင်ကြီးကတော့ aluminum နဲ့ဆိုတော့အနောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် camera bank ကမရှိတော့ဘူး camera 3လုံးကိုပဲကြောပြင်မှာရိုးရိုးရှင်းရှင်းလေးပဲတွေ့ရမယ်အရင်တော့ဆိုရင် camera bank ကြီးကပြူပြဲပြီးထွက်နေတာကနေအခုချိန်မှာဆိုရင် camera bank ကပျောက်သွားပြီးတော့လုံးဝ camera 3လုံးပဲမြင်ရမှာဖြစ်တော့တော်တော်လေးကိုမိုက်တယ်လို့တော့ဒါပြောလို့ရတယ်ကျွန်တော်ကတော့ဒီနှစ်လုတ်လိုက်တဲ့ Samsung နေရဲ့ design bulkဒါဆိုတော်တော်လေးကိုပို့ပြီးတော့ fancy ဖြစ်ပြီးတော့သဘောကျတာပေါ့နော်အဲဆို display မှာဆိုလို့ရှိရင်လည်း AMOLED လည်းဖြစ်တယ်6.1 inches အကျယ်ပဲရှိတဲ့အတွက်ကြောင့် display ကတော်တော်လေးကိုလက်ထက်မှာ compact ဖြစ်ပြီးတော့ကိုင်းလို့ကောင်းမယ်လို့တော့ထင်ရတယ်ကျွန်တော်တို့လည်းမကိုင်းကြည့်ရသေးတော့မသိရသေးဘူးပေါ့နော်ဒါပေမဲ့ hand feeling ညာကျွန်တော်ပြောရမယ်ဆိုတော့ S22 နဲ့တော်တော်လေးကိုချွတ်ချွတ်တူမယ်လို့တော့ခံစားရတယ်ပေါ့နော်တခုရှိတာကဒီကောင်က 6.1 inches အကျယ်ဖြစ်တဲ့အတွက်ကြောင့် iPhone တွေရဲ့ဒီ body ကင်ရတဲ့ပုံစံမျိုးနဲ့ချွတ်ချွတ်နေပါတော့တူနေမယ်ဆိုတာက confirm ပဲပေါ့နော် compact တော်လေးကိုဖြစ်မယ်လို့ပြောလို့ရတယ်ပြီးတော့သူကဒီကင်မရာမှာဆိုလို့ရှိရင်တော့ film အဲ့ဒါတွေကိုကျွန်တော်ပုံမှန်ကျွန်တော်ဗီဒီယိုကြည့်ရတဲ့သူတွေသိတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်ပုံမှန်ပြပြလေးမရှိရတဲ့အတွက်ကြောင့် body ဘယ်လောက်ရှိလဲဆိုတော့ကျွန်တော်ဘေးမှာစာတန်းလေးပြန်ပြီးတော့ထိုးပေးမှာပေါ့နော် quality မှာဆိုလို့ရှိရင်လည်း 8K ထိရိုက်လို့ရတယ် 24 frame per second တော့ဖြစ်နေတယ် frame rate ကတော့အခုချိန်ဒီကိုဒီ frame per second ကတော့အခုချိန်ဒီကိုမှားနေတော့မှာပေါ့နော်ဆိုတော့ဘယ်သူမှလည်း 8K တက်မရတဲ့အတွက်ကြောင့်ဒါကလည်းအရေးပါတဲ့အခန်းကဏ္ဍမှာတော့မပါဘူးထပ်ပြီးတော့ဒီ under display fingerprint မှာဆိုလို့ရှိရင်တော့ပြီးခဲ့တဲ့ generation ထက်ပိုကောင်းပြီးတော့ပိုမြန်တယ်လို့ပြောထားပေမဲ့ဘယ်လောက်ထိပုံမြင်လာလဲဘယ်လိုမျိုးလဲဆိုတော့ကျွန်တော်မသိရသေးတော့ကြောင့်စမ်းလို့မရသေးဘူး review အနေနဲ့လက်ထက်ရောက်တယ်ဆိုလို့ရှင်တော့ကျွန်တော်တခြားပြန်ပြီးတော့စမ်းပေးမှာပေါ့နော်အဲဆိုဆက်ပြီးပြောရမယ်ဆိုလို့ရှင်တော့ stereo speaker ဘိုင်းမှာဆိုရင်သူတို့ကျွန်းနေကြ AKG ကနေပဲထပ်ပြီးတော့ကျွန်းပေးထားတယ် stereo speaker တွေကဘယ်လောက်ပိုကောင်းလာပါကြောင်းပါညာတော့ပြောထားတယ်တကယ်တည်းလက်ထက်ရောက်လာတဲ့အခါကျမှဘယ်လောက်ပိုကျန်းလာလဲဆိုတာကိုကျွန်တော်တို့ထပ်ပြီးတော့စောင့်ကြည့်သွားရမယ်ပေါ့နော်အဲဆိုတော့ battery bank ကိုတော့ကြည့်မယ်ဆိုလို့ရှင်တော့ battery မှာကသူက 3900mAh ကိုထပ်ပေးထားတယ်ပြီးခဲ့တဲ့နှစ်ကတည်းကစာလို့ရှင်ရင်တော့ပြန်များလာတယ်လို့ပြောလို့ရတယ်သူတို့ကနည်းနည်းတော့ဇရာရှုပ်တယ်ဗျ 4000mAh ကနေပြီးတော့ 3900 ဖြစ်သွားတယ်အခုချိန်မှာ200ထပ်တိုးပြီးတော့ 3900 ပြန်ဖြစ်လာတယ်ဆိုတော့တက်လိုက်ကြရင်လည်း Samsung ကဘာဖြစ်ချင်နေလဲတော့ကျွန်တော်တို့သိချာမသိဘူး3900ဆိုတဲ့ battery နဲ့ 6.1 inches ပဲအကျယ်ရှိတဲ့ compact size လေးနဲ့ဆိုရင်တော့ပြီးတော့သူ့ရဲ့ဒီဖုန်းထဲမှာသုံးမိထားတာက Snapdragon 8 Gen 2ကိုသုံးမိထားတော့ power efficient ဖြစ်တာနဲ့ဘာနဲ့ဆိုလို့ရှင်တော့တရက်တာတော့ AC သုံးလို့ရမယ်လို့တော့ခံမှန်းလို့ရတယ်ပြီးတော့ fast charge မှာဆိုလို့ရှင်တော့ကျွန်တော်လုံးဝကိုအခုချိန်မှာ I'm acceptable ပေါ့နော်လုံးဝလက်မခံနိုင်တာပါလဲဆိုရင်တော့အဓိကကတော့ fast charge ကအခုချိန်ဒီကိုဒီ S23 မှာဆိုလို့ရှင် 25W က maximum ရတာပေါ့နော်ဆိုတော့ဒီသူ့ရဲ့အကိုကြီးတွေဖြစ်တဲ့ S23 Plus နဲ့ S23 Ultra မှာဆိုရင်တော့ 45W ထိ support ပေးပေမဲ့အခုလိုမျိုး 120W တွေ 150W တွေနဲ့ကျုံးနေတဲ့အချိန်မှာဒီ battery ကနေတက်မလာတာဘူးဆိုတာကအာသွင်းတဲ့စနစ်ကနေတက်မလာဘူးဆိုတော့ကျွန်တော်လုံးဝလက်မခံနိုင်ဘူးလို့ကျွန်တော်တခါလေးကြိုပြီးတော့ပြောထားခြင်းတာပေါ့နော်ဆိုတော့ဒါ S23 Plus မှာဆိုလို့ရှင်တော့ကျွန်တော်ခုနပြောသွားတဲ့ထဲကနေပြီးတော့အကုန်လုံး S23 နဲ့
authentically ချွတ်ဆိုတူတူပဲတခုဘယ်ညမှာကွဲသွားလဲဆိုလို့ရှင်တော့ battery မှာဆိုရင် तू อ่ะဒါ 4800 mAh ဖြစ်သွားမှာဖြစ်တဲ့အတွက်တရက်ခွဲလောက်ကတော့ AAC သုံးလို့ရမယ်လို့ခံမှန်းလို့ရတယ်ပြီးတော့ဒီကြံတဲ့အပိုင်းတွေမှာတော့အကုန်တူတူပဲ display မှာဆိုရင်တော့ဒီ 6.6 inches ဖြစ်သွားတာပေါ့နော်ဆို 6.1 နေပြီးတော့ဆိုတော့ဒီ 6.6 ကလည်းလက်ထဲမှာပြောရမယ်ဆိုတော့ compact တော်တော်လေးကိုဖြစ်နေသေးရဲ့ design မလို့ခုနတုန်းက S23 နဲ့S23 Plus နဲ့ကကျွန်တော်ခုနပြောသွားတဲ့အထက်အဆိုရင် battery ရဲ့ display size အဲ့လောက်ပဲကွာမယ်ကျွန်တော်အကုန်လုံးကတူတူပဲလို့ပြောလို့ရတယ်ပေါ့နော်အဲ့ဆိုတိုင်းပြောရမယ်ဆိုတော့ S23 Ultra ပေါ့တကယ်ကိုဇလိုက်ကျော်မင်းသားဖြစ်တဲ့ S23 Ultra မှာဆိုရင်တော့တော်တော်လေးကိုပြုံပြောင်းလဲမှုတွေတေးလေးအများကြီးလုပ်ပေးထားတယ်ဒါပေမဲ့အပြင်ကနေလျှက်တစ်ပဲကြည့်မယ်ဆိုလို့ရှင်တော့ကျွန်တော်တို့ကိုယ်တိုင်တော့မှဘယ်သူက S22 Plus ဘဒူက S22 Ultra လဲဘဒူက S23 Ultra လဲကိုကျွန်တော်တို့ကိုယ်တိုင်တော့ခွဲရတော်လေးကိုခတ်တယ်ပေါ့နော်အဲဆိုတော့ဒါကျွန်တော်အမြင်အရပြောရမယ်ဆိုရင်တော့ S23 Ultra ကပူပြီးတော့မိုက်လာတယ်ဒါပေမဲ့တိတာထင်ရှားတဲ့ပြောင်းလဲမှုတွေတော့ဘာမှ trade မပေါဘူးပေါ့နော်အဓိကကတော့လက်ထဲမှာခံရတာ hand feeling trolley ကောင်းသွားတယ်လို့ပြောတယ်ဘာဖြစ်လဲဆိုတော့ဘေးပေါင်4000နေဖြစ်သွားတာရဲ့အပေါ်အောက်4000ဖြစ်နေတာရဲ့လက်ထဲမှာ box ခံစားချက်နဲ့တော်တော်လေးကိုမြဲတယ်လို့ခံစားရတယ်လို့တော့ကင်မှုတဲ့လူတွေကပြောတယ်ပေါ့နော် display မှာဆိုလို့ရှိရင်လည်းသူက curved display ပဲဒါပေမဲ့အခုကျွန်တော်ခုနပြောတာချိန်ခဲ့တာS23 နဲ့ S23 Plus နဲ့က curved display မဟုတ်ဘူး flat display ပဲပေါ့နော်ဆိုတော့ဒီ S23 Ultra မှာဆိုလို့ရှိရင်တော့ဒီ curved display ကိုသုံးပေးထားတယ်ဒါပေမဲ့အရင်ကြီး curved နေတာမဟုတ်ပဲနည်းနည်းလေးပဲ curve ဖြစ်တဲ့ display ဖြစ်တဲ့အတွက်ကြောင့်ဒါ pan rejection ညှိမာတော့ display quality မှာတော့ထိခိုက်မှာဒါမျိုးတိတ်ဆိတ်ပူစရာမလိုဘူးလက်ထက်မှာတော်တော်လေးကိုကင်လို့ကောင်းတယ်ကြည့်လို့ကောင်းတယ်ဆိုတာက confirm ပဲပေါ့နော်ဆိုတော့ display မှာဆိုလို့ရှိရင်တော့ 6.8 inches အကျယ်ရှိတယ် super amoled ကိုသုံးပေးထားတယ် 120 hertz refresh rate ရတယ်အဲ့ဆိုတော့ HDR 10 plus Dolby Vision ဒါတွေအကုန်လုံး support ပေးတယ်။ပြီးတော့ဒီ 1440p WQHD display ကိုလည်းတခါတည်း support ပေးထားတာပေါ့နော်။အဲ့ဆိုတော့ display ထုတ်တဲ့ company မှာ Samsung ကဆရာပဲဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့ဒီ flagship ဒီ phone တွေမှာဆိုလို့ရှိရင်တော့ display quality ကဘယ်လောက်ထိကောင်းလာမလဲဆိုတာကျွန်တော်တို့ထပ်ပြီးတော့စောင့်ကြည့်သွားမယ်အပိုင်းတွေမှာလည်းဒါပါတယ်ပေါ့နော်။အဲ့ဆိုတော့ under display fingerprint ကလည်းခုနကတော့ကျွန်တော်ပြောတဲ့အတိုင်းပဲသူတို့ရဲ့နောက်ထပ်ပိုကောင်းပြီးတော့ပိုမြန်တဲ့ ultrasonic fingerprint ကိုထည့်ထားပေးတယ်လို့ပြောတယ်ဒါကလည်းတကယ်စမ်းကြည့်တဲ့အခါကျမှပဲကျွန်တော်တို့သေချာသိရမယ်အပိုင်းပေါ့နော်အဲဆိုတော့သူ့မှာအဓိကအားသာချက်ကဘာလဲဆိုရင်တော့ကင်မရာဘိုင်းမှာဆိုရင် main camera မှာ200 megapixel ကိုသုံးပေးထားတယ်ဆိုတော့ကျွန်တော်ထင်တော့ပြောရမယ်ဆိုတော့မြန်မာနိုင်ငံကိုစဝင်တဲ့ဖုန်းတွေထဲမှာ200 megapixel ကိုစသုံးပေးတဲ့ဖုန်းကဒီ Samsung Galaxy S23 Ultra ဖြစ်ဖို့ကတော့များတယ်ပေါ့နော်အဲဆိုကျန်တဲ့ကင်မရာတွေကဘလောက်ပါတယ်ဘာညာဆိုတော့ကျွန်တော်ဘေးမှာပြန်ပြီးတော့ထိုးပေးမယ်အဲကင်မရာ quality မှာတော့ဘလို့ကောင်းမှာအကြောင်းဘာညာတော့ကြီးညာထားတယ်အဲတကယ်လက်ထက်ရောက်လာတဲ့အခါကျမှဘလောက်ကျန်လဲဘလောက်ကောင်းလဲကျွန်တော်တို့ထပ်ပြီးတော့ဒါစုံစမ်းစစ်ဆေးမေးမြန်းရမှာပေါ့နော်အဆောဆက်ပြီးပြောရမယ်ဆိုလို့ရှိရင်တော့ဒီကောင်းရဲ့အဓိကအားသာချက်တွေတခုဖြစ်တဲ့အနောက်ဘက်က back camera design ပေါ့နော်အမှတ်တမှန်ကြည့်လိုက်မယ်ဆိုတော့ S22 Ultra နဲ့ချွတ်ဆွနီးပါတူတယ်လို့ထင်ရပေမဲ့တေးသေးချာချာပြပြကြည့်မယ်ဆိုလို့ရှိရင်တော့ S23 Ultra ရဲ့ back cover ကဒီ camera ဒီ module လေးတွေကပို့ပြီးတော့ကြီးလာတာကိုနည်းနည်းလေးခံစားရတယ်ပေါ့နော်တော်တော်လေးကို good looking ဖြစ်တယ်လို့ခံစားရတယ်အကြောင်းအသစ်တွေမျိုးလည်းမိတ်ဆက်ခဲ့တယ်အဲ့ဒီအကြောင်းကတော်တော်လေးမိုက်ရဗျာမက်ပုံစံမျိုးပေါ့နော်အဲ့ဒီဥစားအောင်မှဒါခဲမကြအမဲမကြကာလာတော်တော်လေးကိုမိုက်တယ်အဲ့ကာလာကတော့ဒီနှစ်ရဲ့ဟီးရိုးလို့ပြောလို့ရှင်တော့ပို့ပြီးတော့မှန်လိမ့်မယ်ပေါ့နော်အဲဆိုတော့ကြံတဲ့ဘိုင်းနေမှာဆိုလို့ရှင်တော့တိတ်ထွေးထွေးပြောင်းလဲသွားတာမရှိဘူး Snapdragon 8 Gen 2ကိုသုံးပေးထားတယ် Stereo Speaker ပါတယ် AKG ကနေပြီးတော့ကျုံးပေးထားတယ် Battery မှာဆိုလို့ရှင်တော့ 9000 mAh ကိုထည့်ပေးထားတယ် 45W ထိအများဆုံး Support လုပ်တယ်ပေါ့နော်ဆိုဈေးရတော့အသေးမှမဟုတ်တော်လေးကိုများမယ်ဆိုတာကတေချာပေါက်ပြောလို့ရတယ်ဗျာနော်ဆိုတော့အခုမိတ်ဆက်ခဲ့တဲ့အထဲမှာဘယ် Samsung model ကိုကိုကသဘောကျလဲကိုသာဆိုလို့ရှင်ရောဘယ် model လောက်ဆိုလို့ရှင်အဆင်ပြေပြီးတော့ find မယ်လို့ခံစားမိလဲအဲကိုယ့်ထင်မြင်စားချက်လေးတော့အောက်က comment ထဲမှာဝင်ပြီးတော့ရေးခဲ့ပေးလို့ရပါတယ်ကြည့်ရှုပေးခဲ့ကြတဲ့တူတယောက်ချင်းစီတောင်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel ကိုကြားနေတဲ့ဆိုလို့ရှင်တော့ like and subscribe button တွေပဲကူညီပေးပါကျွန်တော်နောက်ထပ် video တခုကြမှာပြန်လည်ဆွေးနွေးကြတာပါ